Là ရတဲ့တန်ခါကျတော့နာရောမြတ်သုံးပါးရုံးနဲ့တကွာမိဘဆရာသမားတို့အားယောသိမြတ်တို့လက်ဆောင်မွေရှိခိုးကူတော်ဖူးမြောင်မလျာကရောရာတော်ဦးဇေဝန်တော်တက္ကိစ္စပနာမကုတုကံစေရနာတရဏဂုံသုံးပါးနေ့ကအင်္ဂါ၈ပါးနဲ့ပြည့်စုံကုန်တော်တိလရောမြတ်တို့ကိုကံယူဆောက်တည်ကျင့်သုံးရခြင်းဟူသောတိလကုတုကံစေရနာယမရှိသောတန်ခါတော်ရှင်သူမြတ်တို့အမောမြတ်လာစွာသောဆွမ်းခဲဝဲတို့ကိုစကလူရန်ရခြင်းတည်းဟူသောဒါနကုတ
မသေးအမြင်နေရာဖြစ်သောနိဗ္ဗာန်သို့၎င်းဒုက္ခကသိန်းတို့၏အေးငြိမ်းရာဖြစ်သောနိဗ္ဗာန်သို့၎င်း1500ကိလေသာအလောင်းတအပူမြိုက်တို့၏ကင်းရာဂုံရာချုပ်ရာသိမ်းရာငြိမ်းရာဖြစ်သောနိဗ္ဗာန်သို့၎င်းမိမိတို့နေစဉ်အားထုတ်ဆက်ဖြစ်သောဝိပဿနာဉာဏ်သည်လင်းမြန်စွာမဲ့ဉာဏ်သို့ကျေးဇူးပြု၍နိဗ္ဗာန်သို့မျက်မှောက်ပြုလည်နိုင်သည်ဖြစ်စေ။အမ္ပန္တိတိတရဏိနာတဟသင်္ဃသမဏကတံဥပောတထာတိလံသမယာစာမိနုဂံကတဝံတိလံဒေထနေပန္တေဒုတိယံပိဟံပန္တိတိတရဏိနာတဟသင်္ဃသမဏကတံဥပောတထာတိလံဓမ္မယာစာမိနုဂံကတဝါတိလံဒေထနေပန္တေတတိယံပိဟံပန္တေတိတရဏိနာတဟသင်္ဃသမဏကတံဥပောတထာတိလံဓမ္မယာစာမိနုဂံကတဝါသီလံဒေထမေပန္တေယမဝရမိတံဝရေထအမောတတ္တဘဂဝတောအရဟတောသမ္မာသမ္ဗုဒ္ဓတ္တဒန္တရဏံဂစ္ဆာမိဓမ္မန္တရဏံဂစ္ဆာမိသံဃန္တရဏံဂစ္ဆာမိဒုတိယံပိဗုဒ္ဓံတရဏံဂစ္ဆာမိဒုတိယံပိဓမ္မန္တရဏံဂစ္ဆာမိဒုတိယံပိသံဃန္တရဏံဂစ္ဆာမိတတယံပိဗုဒ္ဓံတရဏံဂစ္ဆာမိတ
Tadayampi dhammantaranam gissami. Tadayampi dhangantaranam gissami. Tadayampi kodantaranam gissami. Tadayampi dhammantaranam gissami. Tadayampi dhangantaranam gissami. Karana gamana pati pona. Tuatale. Matape. Sontain shantini. Tuosale. Makove. Sontain shantini. Mamiato jinle. Majimbe. Sontain shantini. Lenya yule. Mapiove. Sontain shantini. Piyele. Matape. Sontain shantini. Nilwe sale. Masabe. Sontain shantini. Kajin sojin. Timo chinne. Jishu nata. Nanda lingjin. Pampan jinle. Mapuve. Sontain shantini. Nyendo niya. Nyendo niya le. Maneve. Sontain shantini. Siwita. Saza manopi. Dekavadaha. Nasazami. Siwita. Nimiyatako. Saza manopi. Chinjabchin jongyu. Sonloya nyadole. Dekavadaha. Kavidotu. Sontain tato. Shibato. Pilaromyaku. Nasazami. Masonlo. Macho pyababhya. Idame bonya. Adwakaya. Vahahotu. Idam bonya vaga. Tabatadana. Dima. ဣတရေနေနာသင်္ကာသမဏဂတံဥပောတထပရမထသီလံအရုကံကတဝဓမ္မအပ္ပမတေနသမ္ပတေထရှေဥသောတရဏဂုံသုံးမောနေတောကအင်္ဂါ၈ပါးနှင့်ပြည့်စုံတဲ့သီလတော်မြတ်တွေကိုခံယူစောင့်တည်ကျင့်သုံးပြီးပါပြီ ရဏဂုံသုံးပါးနဲ့တကွာအင်္ဂါ၈ပါးနဲ့ပြည့်စုံတဲ့သီလတော်မြတ်ကိုခံစောက်တည်ကျင့်သုံးပြီးတဲ့အချိန်မှာယောဂီရဲ့စိတ်တန်တဟာလဲဆင်ကျဲနေပါပြီတဲ့ယောဂီရဲ့စိတ်ဆိုတာကနေစဉ်နေတိုင်းလိုပါပဲတဲ့ခန္ဓာထဲမှာလောဘဒေါသမောဟဆိုတဲ့ကိလေသာတွေနဲ့ရောပြွန်းပြီးတော့မဲညစ်နေကြတာများပါတယ် အခုလိုရှေးဥသောတဏ္ဍဂုံသုံးပါးနဲ့တကွာအင်္ဂါ၈ပါးနဲ့ပြည့်စုံတဲ့သီလတော်မြတ်ကိုခံယူဆောက်တည်ကျင့်သုံးပြီးတဲ့အချိန်မှာတော့ယောဂီတွေရဲ့စိတ်ဟာတေချာပေါက်ဆင်ကျဲနေပါပြီ။အိမ်မှာနေတာနဲ့တူသေးလား။မတူဘူးနော်။ဒါဓမ္မယုံထဲမှာရောက်နေတဲ့အချိန်မှာဘုရားရှင်ကိုရုံးမြတ်ကြီးတဲ့ရှေကုတ်ဥချခွင့်ရတယ်။ ပြီးတော့တဏ္ဍဂုံသုံးပါးနဲ့တကွာအင်္ဂါ၈ပါးနဲ့ပြည့်စုံတဲ့သီလတော်မြတ်တွေကိုခံယူဆောက်တည်ကျင့်သုံးခွင့်ရတယ်။အိမ်မှာကြတော့တော်တော်ရှုပ်တယ်နော်။ဘာတွေရှုပ်တာတော့ဆိုအကုန်ရှုပ်တာ။အိမ်မှာကြတော့နော်။မနေ့မိုးလင်းပါပြီဆိုကြနေရဒါယောဂီတို့ကပိုသိတာပေါ့နော်။နှလုံးဖွင့်လိုက်ပါပြီဆိုကြနေရမြင်မြင်သိသိနဲ့အရှုပ်။ကြာကြာသမျှလဲ။မရှုပ်ဘူးလားရှုပ်တာ။ဒီမောင်ထဲမှာရောက်လ
ဗျာဓမ္မောင်လဲဆိုတော့တိတ်စိတ်အေးချမ်းနေတာเนาะဒီလိုစိတ်ကလေးစင်ကြယ်နေတဲ့အချိန်မှာတဲ့သူတော်ကောင်းတရားတစ္ဆာတရားနာကြားသလောက်ခန္ဓာထဲမှာဆွဲပြီးနှလုံးသားထဲမှာမြဲတယ်เนาะ
အသေးကြတော့ပေါ့အိမ်မှာဆိုရင်ဒါယောဂီတို့တရားတပုတ်တပုတ်တနိုင်တနိုင်နာဖို့ဆိုတာအချိန်သိမ့်မပေးနိုင်ဘူးเนาะအိမ်မှာဆိုတာကတရားတပုတ်တနိုင်နာဖို့အချိန်ပေးနိုင်သလားဖွင့်တော့ဖွင့်တာမှာပေါ့เนาะမမရလဲတရားဖွင့်ရင်ဖွင့်တာမှာကပ်ပုတ်ဆယ်လေးနဲ့တရားဖွင့်ရင်ဖွင့်တာမှာခဲအရှင်ဘုရားလဲဟောခြင်းသလိုဟောတပည့်တော်လဲလုပ်ခြင်းအားလုပ်မယ်ဒီလိုအများတော်ဘုရားเนาะသေးသေးချာချာပြီးပြီးပြင်းပြင်းတရားကိုအစာဆုံးထိထိမိမိနာတယ်ဆိုတော့တော်ယုံတန်ယုံတဒါနဲ့မဖြစ်နိုင်ဘူးကြက်ရမလားမရပါဘူးเนาะသူဓမ္မဝင်ကြီးလဲရောက်လာတာတောင်မှတောင်ကိုစိတ်ကောင်းတဲ့ဘက်ကိုတွန်းပို့နိုင်လို့ရောက်လာတာဟုတ်ကြက်ယောဂီလူစုံလို့ဆိုတာစိတ်ကမကောင်းတဲ့ဘက်ကိုတွန်းပို့တာများတယ်လေကောင်းတဲ့ဘက်ကိုတွန်းပို့ဖို့ဆိုတာလွယ်သလားလွယ်ပါဘူးခင်ဗျာလွယ်ရင်ဒီဓမ္မယုံလေးကိုပြည့်ညံ့နေမှာပေါ့နော်တနေ့မှာ12လပါဗျာတလမှာ4ဦးပုံဗျာဘာမှများတာမဟုတ်ဘူးเนาะဥပုသ်တရင်လာစောက်တရားတယ်ဆိုတာလေတလာတဲ့ပိုင်းခြားကြည့်လဲပေါ့4ဦးပုံပေါ့4ဦးပုံလို့ပေါ့ဒီလိုဓမ္မအောင်ထဲမှာလာပြီးတော့ဆက်ဆက်မြဲမြဲတဏ္ဍကုံ3ပါးနဲ့တူကအင်္ဂါ10ပါးနဲ့ပြည့်စုံတဲ့တိလာတော်များကိုစောက်တည်ပြီးတော့တနေ့လုံးစိတ်ကိုစင်ကြင်အောင်နေမယ်ကိုယ်နဲ့နှုတ်ကိုထိမ့်မယ်ဆိုတာတောင်းတရုံတရာတတိနဲ့မလုံနိုင်ဘူးဗျာလုံနိုင်ပါမလားဒီနေ့တော့ဒါယောဂီတို့တမောင်ကြီးတမန်ရောက်လာတော့လုံနိုင်အောင်ကြိုးစားရမှာပေါ့နော်ဒီနေ့တနေ့လုံးမှာစိတ်ကောင်းစိတ်ညက်နဲ့နေထိုင်မယ်ဘာနဲ့နေထိုင်မလဲစိတ်ကောင်းစိတ်ညက်ပြောတော်တော်ဟာစိတ်ကောင်းစိတ်ညက်လို့ပြောတာနော်ဘာဖြစ်လို့လဲဆိုဘောကဆက်ဆက်တန်တာဆက်ဆက်ယောဂီတို့ဆိုတော့စိတ်ဆိုးစိတ်ယုတ်ပင်နဲ့နေခဲ့ကြတာဟုတ်ရဲ့အခုမှစိတ်ကောင်းစိတ်ညက်နဲ့နေမယ်ဘာနဲ့ဒါလည်းကျင့်သုံးမှနေနိုင်တာနော်ဘဝတန္တရာဘာကြောင့်ခန္ဓာတွေနဲ့လဲတာလဲဘဝတန္တရာဘာကြောင့်ခန္ဓာတွေနဲ့လဲတာလဲဆိုရင်မှတ်ပြစိတ်ဆိုးစိတ်ယုတ်တွေများလို့ဘာတွေများလို့စိတ်ဆိုးစိတ်ယုတ်တွေများတော့ဘဝတန္တရာမှာတခြားနဲ့လဲတာလားခန္ဓာနဲ့လဲတာလားခန္ဓာနဲ့လဲတာပါဗျာအခုချိန်အောင်ဆက်ပြီးတော့ဒါယောဂီတို့သတို့တွေစိတ်ကောင်းစိတ်ညက်တွေမွေးမယ်ဘာတွေမွေးမယ်အဲ့ဒီစိတ်ကောင်းစိတ်ညက်မွေးရတာလေလွယ်သလားလွယ်ပါဘူးခင်ဗျာအားဆိုင်ရတာဘာဆိုင်ရလဲအားဆိုင်ရပါဘူးခင်ဗျာသူတော်ကောင်းအားတွေဆိုင်ရတာဘာအားတွေဆိုင်ရလဲသူတော်ကောင်းအားတွေဆိုင်ရမှာနော်သူတော်ကောင်းအားတွေနေတိုင်းစိုက်ထုတ်နိုင်မှစိတ်ကောင်းစိတ်ညက်ဆိုတာမွေးနိုင်တာဗျနော်သူတော်ကောင်းအားတွေစိုက်နိုင်မှစိတ်ကောင်းစိတ်ညက်ဆိုတာအများကြီးမွေးနိုင်တာအဲ့ဒီစိတ်ကောင်းစိတ်ညက်တွေအများကြီးမွေးနိုင်ဘူးဆိုတာလေဒီသူတော်ကောင်းအားတွေရတယ်နေတိုင်းစိုက်ထုတ်ရမြေရောက်တဲ့ဆန္ဒနေထိုင်ရတဲ့ဘဝကြည့်အစဉ်ပြေတာနဲ့မပြေတာဘယ်တည်းရမြတ်မပြေတာပါဗျာမပြေတာများတယ်မို့လားဘာကြောင့်မပြေတာလဲဆိုရင်ဘယ်သူမှမမင်းနဲ့ကိုကိုကိုမေးနော်ငါစိတ်ဆိုးစိတ်ယုံနဲ့စိတ်ကောင်းစိတ်ညက်ဘယ်တည်းရများလဲဆိုတာဘယ်သူမှသွားမမင်းနဲ့ကိုကိုကိုမေးစိတ်ဆိုးစိတ်ယုတ်တွေများရင်ဘဝဟာမွန်းကျက်မယ်ဆင်းရဲမယ်ချိုးတက်မယ်နှိမ့်ကြမယ်စိတ်ကောင်းစိတ်မြတ်တွေများရင်ဘဝဟာမြင့်တက်မယ်အထက်ရောက်မယ်ပြည့်စုံစွာနေရမယ်အဲ့တော့ဒီဘဝရဲ့နှိမ့်ကြခြင်းဒီဘဝရဲ့မြင့်တက်ခြင်းဒီဘဝရဲ့အဆင့်မရှိခြင်းဒီဘဝရဲ့အဆင့်မြင့်ခြင်းဆိုတာကစိတ်ဆိုးစိတ်ယုတ်နဲ့စိတ်ကောင်းစိတ်မြတ်နဲ့ခွဲခြားလိုက်တာပဲအဲ့တော့ယောဂီတို့ဆိုတော့ဒီအတူတူပဲစိတ်ဆိုးစိတ်ယုတ်တွေမွေးနေမယ်ဆိုရင်ဘဝဟာနှိမ့်ကြမယ်ချိုးတက်မယ်ဆင်းရဲမယ်အမြင့်မရောက်နိုင်စိတ်ကောင်းစိတ်မြတ်တွေမူမစင်ဘဝဟာပြည့်စုံမယ်အထက်ရောက်မယ်ကောင်းမွန်စွာနေရမယ်ဘာသူမပြူကိုပြူတဲ့ကံအကြောင်းကောင်းမှအကြောင်းမကောင်းရင်တရားသဘောကမရှင်းဘူးလားရှင်းပါတယ်ဗျာအများသဘောနဲ့ရောလို့ရှုပ်ကုန်တာဘာနဲ့ရောလို့တရားသဘောကရှင်းရှင်းလေးနော်တရားဆိုတာဖြောင့်ဆင်းတယ်တရားဆိုတာအများသဘောနဲ့ရောတော့ကောက်သွားတာပေါ့အများသဘောနဲ့ရောတော့ယောဂီတို့ဇနောတွေတခါတလေရောချမထူးဘူးတဲ့မထူးဆိုတာတော်တော်သုံးတယ်နော်မထူးဘူးတဲ့ချားတဲ့သူတို့လည်းလုံတာပဲတဲ့လုံးတဲ့အများသဘောနဲ့ရောတာဟုတ်ဗျတရားသဘောဆိုတာဖြောင့်ဆင်းတယ်ဗျအဲ့လိုအများသဘောနဲ့ရောတဲ့ခါမှာစိတ်တွေကညစ်ပတ်ပြီးတော့ပိတ်ကောက်သွားတာငိမ့်ကျသွားတာ
စိတ်သက်တွေကချွတ်တဲ့သွားတာပေါ့နော်အဲ့တော့တရားသဘောကရိုးရိုးရှင်းရှင်းလေးနဲ့ဖြောင်းစင်းတယ်တရားသဘောကရိုးရိုးရှင်းရှင်းလေးနဲ့ဖြောင်းစင်းတယ်ယောဂီတို့ဆိုတော့အများသဘောနဲ့ရောတော့ရှုပ်ကုန်တာပေါ့ဒီကကိုယ်ရှိမှကိုစားမှတဲ့ကိုရှာမှကိုပြည့်စုံမှတဲ့တခါတလေလဲအမဲရောတာဘယ်တတ်နိုင်မလဲတဲ့သူကရောရောချာရောရောချာတာနော်အဲကြောင့်ဘဝတွေကအဆင်မပြေတာဒါပဲဗျရှေ့အိမ်ကိုအပြစ်မမြင်နဲ့နောက်အိမ်ကိုအပြစ်မမြင်နဲ့ပေါင်းကြည့်ကိုမပြစ်မြင်အပြစ်မမြင်နဲ့ဘသူမပြုကိုပြုတဲ့ကံအကြောင်းကောင်းရင်အကြောင်းမကောင်းရင်ကမ္မတကောကမ္မတကာလို့ပြောတာဟုတ်ယောဂီတို့လည်းပြောတာပဲလေကမ္မတကောကမ္မတကာဒါနားလည်းအောင်ပြောရင်အကြောင်းကောင်းရင်အကျိုးကောင်းမယ်လို့ပြောတာအကြောင်းမကောင်းရင်အကျိုးမကောင်းဘူးလို့ပြောတာရော့ရော့မချနဲ့မိုးစရိုကြီးကလည်းပြောတယ်လေဖြူတဲ့အမဲမယောနဲ့တဲ့ဘလို့ပြောတယ်ယောဂီတို့ဆိုတော့ယောနေကြဦးဖြူလိုက်မဲလိုက်မဲတဲ့အဖြူရောလိုက်အဖြူတဲ့အမဲရောလိုက်ဒါကြောင့်တယောက်နဲ့တယောက်ကြီးလိုက်ရင်ကွက်ကြားကြီးတွေဖြစ်နေတာလေကြောင်ဆင်းပြီးတော့တန့်ရှင်းနေတာမှမဟုတ်တာအဖြူထဲမှာအမဲရောတာဟုတ်အဖြူထဲမှာအမဲရောတာအဲ့တော့ကြည့်ရတာအဆင်ပြေသလားမဖြစ်ပါဘူးဘလို့ဖြစ်နော်ကွက်ကြားကြီးဖြစ်နေကွက်ကြားကြီးဖြစ်နေတော့ကြည့်ရတာအဆင်မပြေဘူးဖြစ်နေတာနော်အဲ့တော့ကမ္မသကောကမ္မတကာတဲ့အကြောင်းကောင်းရင်အကျိုးကောင်းမယ်အကြောင်းမကောင်းရင်ဒီလိုဆိုကောင်းတဲ့အကြောင်းတွေပြုမှာပေါ့ဘာအကြောင်းနေကောင်းတဲ့အကြောင်းတွေပြုမှာပေါ့တရားသဘောဆိုတာသူများလောက်တာလားကိုယ်တိုင်လောက်တာလားကိုယ်တိုင်လောက်ပါဘူး။တရားသဘောကရိုးရှင်းတယ်။တရားသဘောကရိုးရှင်းပါဘူး။ကိုယ်တိုင်လောက်ကြတာဟုတ်ပြီ။မနေ့ကအိယာထရလေးခြေလက်တုပ်တဲ့မျက်နှာစီကြောပြီးမျက်နှာတိပ်ပြီးရင်ဘုရားရှိသွားပြီးတော့အတော်တော်ကြီးလေးကတ်တယ်ဘုရားရှခိုးတယ်စောစီးသည်ဟောကုသိုလ်မရဘူးလား။ကမ္မတကောကမ္မတကဆိုတာဒါပြောတာအကြောင်းကောင်းရင်အကျိုးကောင်းရင်လေကဲစောစီးသည်ဗျာအိယာထခြေလက်တုပ်တဲ့မျက်နှာတိပ်ပြီးတော့မျက်နှာရဆူပို့ပြီးတော့ဆဲဆိုနေရင်အကြောင်းမကောင်းရင်တရားသဘောကရှင်းရှင်းလေးနော်ကိုယ်တိုင်လှုပ်ကြတာကိုယ်တိုင်ပြုကြတာကိုယ်တိုင်ပြောကြတာကိုယ်တိုင်ကြံကြတာတရားသဘောကရှင်းရှင်းလေးရဲ့ပေါင်းခြင်းကိုပြဿနာရှာစရာမလိုဘူးရိုးမယ်ဖွဲ့စရာလည်းမလိုကံသဘောဆိုတာပိုးတောင်ရှင်းတယ်ဒါကိုယောဂီတို့ဆိုတော့ရောရောချလိုမျိုးစိတ်တွေကရှုပ်ထွေးပြီးတော့ပေါင်းခြင်းကိုပြင့်မြင်ပြီးတော့သူ့ကြောင့်မင်းကြောင့်ဒင်းတို့ကြောင့်ဆိုပြီးတော့အကြောင်းရှာမာတာပါရှာမာရာကမ္မတကောကမ္မတကာဆိုတာအကြောင်းကောင်းရင်အကျိုးကောင်းမယ်လို့ပြောပါတယ်အကြောင်းမကောင်းရင်အကျိုးမကောင်းဘူးလို့ပြောတယ်ဟောတော့ကိုကောင်းတဲ့အကြောင်းကိုကောင်းတဲ့အကျိုးတွေရတယ်ကောင်းတဲ့အကြောင်းတွေလုပ်လို့ပေါ့ကိုမကောင်းတဲ့အကျိုးတွေရတယ်မကောင်းတဲ့အကြောင်းတွေလုပ်လို့ပေါ့ရှင်းရှင်းလေးတရားသဘောကရှင်းရှင်းလေးအဖေမင်းနဲ့လည်းမဆိုင်ဘူးမောင်နှမချင်းလည်းမဆိုင်ဘူးညီကိုချင်းလည်းမဆိုင်ဘူးတရားသဘောဆိုတာရှင်းရှင်းလေးကိုယုတ်ကိုနံကိုခန္ဓာနဲ့ပြုကြတာဟုတ်ဗျကိုယ်ယုတ်ကံကိုယ်ကံနာနဲ့ကိုယ်ခန္ဓာနဲ့ကံနေလုံနေကြတာလေအဲ့တော့ကမ္မတကောကမ္မတကကောင်းတဲ့ကံနေပြူမှာပေါ့ကောင်းတဲ့ကံနေပြူမှာကောင်းတဲ့ကျိုးတွေရမှာပေါ့ရှင်းတယ်တရားသဘောကဒီလိုနေထိုင်ကျင့်သုံးနိုင်ဖို့အရေးကြီးတယ်ဗျဒီလိုနေထိုင်ကျင့်သုံးနိုင်မှာယောဂိတို့ဆိုတဲ့ဘုရားတန်ရှင်းပြီးတော့အပြစ်ကင်းတာတန်ရှင်းပြီးတော့ကိုယ်တော့တန်ရှင်းတာနဲ့မတန်ရှင်းတာဘယ်တန်းရမြတ်အပြစ်ကင်းတာနဲ့အပြစ်မကင်းတာဘယ်တန်းရမြတ်ကိုယ်လုံးတဲ့လူကမတန်ရှင်းရင်အပြစ်မကင်းဘူးကိုလုံးတဲ့လူကတန်ရှင်းရင်အပြစ်ကင်းတယ်ကိုပြောတဲ့အပြောကမတန်ရှင်းရင်အပြစ်မကင်းဘူးကိုပြောတဲ့အပြောကတန်ရှင်းရင်အပြစ်ကင်းတယ်ကိုတွေးကြံတဲ့အကြံကမတန်ရှင်းရင်အပြစ်မကင်းဘူးကိုတွေးကြံတဲ့အကြံကတန်ရှင်းရင်အပြစ်ကင်းတယ်တရားသဘောရှင်းရှင်းလေးနော်ကမ္မတကောကမ္မတကအကြောင်းကောင်းရင်အကြောင်းမကောင်းရင်ဘသူ့ကိုဘသူပြင်ရမလဲဒါတရားသဘောပြောတာကြာကိုကိုကိုပြင်ရတာတရားသဘောเนาะယောဂီတွေဆိုတော့ဘောဆက်တဲ့တန်ဆရာဆက်ဆက်ကိုကိုကိုပြင်ခဲ့တာမှမဟုတ်တာเนาะဘေးလူတွေကြည့်ပြီးဘေးလူတွေတက်ပူပင်ပြီးဘေးလူတွေကိုပြောဆုံနေတာကိုကိုကိုကြာယောဂီတွေဆိုတော့မိထားကြတာဘာလုပ်ကြတာမိထားကိုကိုကိုပြင်တာနဲ့မပြင်တာဘယ်တင်းရမြတ်ပြင်တာကြာဘာဖြစ်လို့မပြင်တာတော့မိနေလို့ဘာဖြစ်လို့မပြင်တာသူများမိတာလားကိုကိုကိုမိတာလားကိုခန္ဓာနဲ့ကိုကဝေးနေတော့မေ့နေတာဟုတ်နော်တကယ်လို့တခြားနဲ့နေတာလားခန္ဓာနဲ့နေတာလားခန္ဓာနဲ့နေတာမမေ့ဘူးလားမေ့နေလားမေ့နေတော့ပြင်ရကောင်းမှမသိဘူးနော်မေ့ကိုဘေးကခန္ဓာတွေကြတော့ဘာလုပ်လဲပြောဆိုဆက်ဆံပြုပြင်နေတယ်
အနည်းငယ်လေးတွေအတွက်ငါပြောတာတဲ့ငါပြောတာငါအတွက်မပါဘူးတဲ့မင်းကတော့ရှင်းနေတာပဲငါအတွက်မပါဘူးတဲ့ဒီလိုပဲနေတိုင်းကျင့်သုံးနေကြတာပေါ့နော်နင်တို့လေးတွေပြောနေတာနင်တို့လေးတွေကောင်းစားဖို့တဲ့နင်တို့လေးတွေကြီးဝဖို့တဲ့ပြောနေတာငါအတွက်မပါဘူးနော်တဲ့သူပြောတဲ့စကားကပါနေပြီလေသူ့အတွက်ကိုမပါတော့တာငါအတွက်ကောင်းအောင်မြင်မယ်ကောင်းအောင်နေမယ်ကောင်းအောင်ကျင့်သုံးမယ်ဆိုတော့ပါဖို့မပါဘူးဖြစ်နေတယ်နော်အဲ့တော့ဒီရရှိဘသူကိုဘသူပြင်ရမယ်ဒါယုံကြည်ဆုံးပြန်နော်တရားသဘောဆိုတာသူများကြည်ရတာလားကိုယ့်ကိုယ်ကိုကြည်ရတာလားဘေးလူကိုကြည်ရင်မတရားတွေပါတတ်တယ်ဘေးလူကိုကြည်ရင်မတရားတွေပါကိုယ့်ကိုယ်ကိုကြည်ရင်တရားတွေးတတ်တယ်ကိုယ့်ကိုယ်ကိုကြည်ရင်မတရားတွေပါရှင်းရှင်းလေးပါယောဂီတို့ပြင်သွားရင်ကိုယ်နဲ့မတည့်တဲ့လေတွေးရင်တရားဖြစ်တာလားမတရားဖြစ်တာလားအဲ့ဒါပြောတာဘေးလူကိုကြည့်ရင်မတရားတွေပါတတ်တယ်ဆိုတာလေမကြည့်ချင်ပါဘူးဆိုမှရှစ်တဲ့တွေကနေလာပြန်ပြီအဲ့ဒီမျက်နှာကိုစော်စီစီจิตသောသောနဲ့ဆိုတော့မတရားတွေပါကုန်တာဗောဗျာမတွေ့ချင်ပါဘူးဆိုဒိုင်းကနေဆိုရင်ဒီမျက်နှာကြီးငါလူလာတာဟုတ်ဗျာဘေးလူကိုကြည့်ရင်မတရားသဘောတွေပါတယ်ဆိုတာဒါပြောတာစိတ်ဆိုးစိတ်ယုတ်လေမပြေနိုင်ရင်မတရားမှုတွေကဖြစ်နေမှာပဲစိတ်ကောင်းစိတ်ညက်လေးမွေးနိုင်မှာမတရားမှုဆိုတာပတ်ပြောက်တာနော်အဲ့တော့စိတ်ကောင်းစိတ်မြတ်တွေမွေးနိုင်မှာအချင်းချင်းလဲမေတ္တာတွေထားနိုင်တယ်သီခံအားတွေလဲများနိုင်တယ်အဲ့ဒါလိုမှမဟုတ်ရင်မောင်နှမချင်းညီကိုချင်းတားမိချင်းတပတ်ချင်းတော့ဂျိုးထိုးနေတာလေတိမ်နဲ့နေပြီးတော့တောင်းတောင်းတောင်းနင်းဆိုရင်ခြေတင်လေးကကျင့်ပြန်လို့တော်လေးနင်းလို့မရဘူးလားဆိုဒေါသတွေကပါကုန်မောင်နှမချင်းညီကိုချင်းတားမိတားဖတ်ချင်းတော့မှလေပြဿနာတက်သေးတာပဲဒဇိမ့်နဲ့ဆိုဘာပြောကောင်းဒီလိုပုံဝန်းကျင်မှာလာနေအဲ့ရှိအင်ကဘလို့အိမ်မှာလဲမသိဘူးဆိုပါပြန်ပြီးမတရားမှုကြီးရကိုယုတ်ကိုနံနဲ့နေတာလေသူယုတ်သူနံနဲ့နေတာလေတွားရော်တော့အကုသိုလ်တွေကဆက်မိတာပေါ့မနေရရင်ပြစ်ဖြစ်တယ်မနေရရင်မနေပါဘူးဗျာတရားသဘောကမရှင်းဘူးလားရှင်းပါတယ်ဗျာအများသဘောနဲ့ရော်လို့ရှုပ်တာဘာသဘောနဲ့အများသဘောနဲ့ကရိယာရှိအများသဘောနဲ့ရော်ခြင်းသေးသလားမရှင်းပါဘူးဗျာအတိတန်လေးနေဘလို့လေးနေအတိတန်လေးကတခြားနဲ့နေရမလားတရားနဲ့နေရမလားရှင်သုံးပါမှာတော့အပြောနဲ့ရမလားမရပါဘူးဗျာယောဂီတို့သမုဒ္ဒရာ1တက်1ရိတ်တက်စီးပွားမရှိအောင်လားမရပါဘူးဗျာ350တိန်းတရာအိမ်တက်အလိုလိုရောက်စေဆိုပြီးရောက်သလားမရပါဘူးဗျာကញ្ញံဝရိယလုံးလသုံးပြီးတော့မရှိအောင်လားရှာလားမရပါဘူးဗျာလောကမှာအလိုလိုရတဲ့တရားဆိုတာရှိသလားမရပါဘူးဗျာစိတ်ကောင်းစိတ်ညက်တွေလဲမွေးပေါ်ဗျာနော်စိတ်ကောင်းစိတ်ညက်တွေရောက်စေရစေဆိုပြီးစိတ်တွေကကောင်းလာတာမြတ်လာတာမဟုတ်ဘူးလေစိတ်ကောင်းနှလုံးကောင်းပွေးမှစိတ်ကောင်းစိတ်ညက်ဆိုတာကဖြစ်တည်လာတာအရင်တည်လာတာမြင့်လာတာပြည့်လာတာစိတ်ကောင်းစိတ်ညက်တွေကတိုးလာနိုင်ပါလေငြင်းရင်ထိုင်နေငွေအသက်ပြအထုတ်ကြီးအိမ်မှာအလကားရောက်မလာသလိုစိတ်ကောင်းစိတ်ညက်ဆိုတာလည်းခန္ဓာထဲမှာနေရင်ထိုင်ရင်ကိမ့်မလာဘူးလောကစီးပွားပြည့်စုံမှုရုံကန်ရှာဖွေရသလိုစိတ်ကောင်းစိတ်ညက်တွေပြည့်စုံဖို့လည်းကောင်းတဲ့တရားကိုကျင့်ကြံတာအဲဒါလိုကျင့်ကြံမှလူချင်းကိုမေတ္တာတွေထားနိုင်တာသီခံအားတွေထားနိုင်တာမိကိုချင်းညီမချင်းတားမိချင်းတားမချင်းပေါင်းချင်းနဲ့ဘိန်းချင်းအကုန်လုံးကိုမေတ္တာတရားနဲ့သီခံအားနဲ့ကြင်နိုင်လာတာမေတ္တာတရားနဲ့သီခံအားနဲ့ကြင်နိုင်လာလေအပြစ်ကင်းလေအပြစ်ကင်းလေတန်ရှင်းလေတန်ရှင်းလေအပြစ်ကင်းလေအပြစ်ကင်းလေတန်ရှင်းလေနေရထိုင်ရတာစိတ်ကြည်လေနှလုံးကြည်လေဘဝင်ကြည်လေပဲအဲ့ဒါလို့တိဆောက်ပြီးတော့နေကြရတာလူဘဝဆိုတာတူတူလေးရဲ့စိတ်ဆိုးစိတ်ယုတ်တွေမွေးနေရင်ကိုယ်ပဲကြာရှုံးတယ်ကိုယ်ပဲအောက်တန်းကျသွားတယ်အဲ့တော့အကုန်လုံးနဲ့အစဉ်ပြေအောင်နေကြမယ်ချစ်ခင်အောင်နေမယ်မေတ္တာတွေထားမယ်သီကံအားထားမယ်ဆိုရင်ဘဝဟာအမြင့်ဆုံးကိုတက်လှမ်းနေတာ ਨੇ အတူတူပဲကမ္မတကောကမ္မတကအကြောင်းကောင်းရင်ဘုရားပါဗျာအကြောင်းမကောင်းရင်ဘုရားပါဗျာရရှိဒီတိုင်းထားရမှာလားပြင်ရမှာလားပြင်ရမှာပါဗျာတရားသဘောဆိုတာမှတ်ပါကိုယ့်ကိုယ်ကိုပြင်နေတာဒီတရားသဘောကိုယ့်ကိုယ်ကိုပြင်နေတာဒီတရားသဘောပါဗျာပေါင်းကျင်တဲ့ကိုယ့်ကိုယ်ကိုပြစ်စီအောင်လုပ်တာကမတရားသဘောကောင်းကျင်တဲ့ကိုယ့်ကိုယ်ကိုပျက်စီးအောင်လုပ်တာကတရားသဘောပါဗျာ။ပေါင်းကျင်ရောကိုယ့်ကိုယ်ကိုကောင်းအောင်လုပ်ပေးတာကတရားသဘော။ပေါင်းကျင်ရောကိုယ့်ကိုယ်ကိုကောင်းအောင်လုပ်ပေးတာကတရားသဘောပါဗျာ။ကျင်သုံးပဲကျင်သုံးတော့တရားသဘောကျင်သုံးမှာပေါ့။ဘာသဘောကျင်သုံးမလဲ။တရားသဘောကျင်သုံးပါဗျာ။ကဲမရွှေရှင်မူလားရွှေရှင်လား။ရွှေရှင်ပါဗျာ။မကျင်လို့ခက်နေတာ။မကျင်လို့ခက်နေတာပါဗျာ။ရသဗျာတရားဓမ္မတွေမထားခဲ့ဘူးလားထားခဲ့လား။လကားထားခဲ့တာလားကျင့်သုံးဖို့လားကျင့်သုံးပါဗျာကျင့်သုံးသွားဖို့ဗျာအကြောင်းကောင်းရင်ကျင့်သုံးပါဗျာအကြောင်းမကောင်းရင်ကျင့်သုံးပါဗျာဒီလိုသွားတာကိုတရားသဘောပါနော်ကဲနောက်တစ်ခုတို့ပြောမယ်ဇနိတိတိရိတံဘာကံနဲ့
ဘယ်တရားပဲဖြစ်ဖြစ်သူသောအကျိုးပေးတာဘယ်တရားပဲဖြစ်ဖြစ်သူသောအကျိုးပေးတာပဲကိုယ်စီရောက်လာတဲ့ကောင်းကျိုးကကောင်းတဲ့ကြောင့်လုပ်ခဲ့လို့ပဲကိုယ်စီရောက်လာတဲ့မကောင်းကျိုးကမကောင်းတဲ့ကြောင့်လုပ်ခဲ့လို့ပဲသူသောအကျိုးပေးတာပဲလေဒီတော့နားလေသွားရင်တန့်ရှင်းနေတာပဲအပြစ်ကင်းနေတာပဲရင်ဆိုင်ရတဲ့လောကရန်ကိုအန်တူရဲတယ်ယောဂီတို့ဆိုလို့ဆိုတော့ဘယ်ပုံကမှလောကရန်နဲ့မကင်းဘူးလေလောကရန်နဲ့ကင်းသလားကင်းပါဘူးဗျာအကောင်းလေးကအဆိုးလေးကလောကရန်တရား၈ပါးလို့ပြောတာဟုတ်ပြီအကောင်းလေးကနဲ့ကြုံတဲ့ခါမှလည်းမာနမကြီးနဲ့ဘဝမမြင့်နဲ့အဆိုးလေးကနဲ့ကြုံတဲ့ခါမှလည်းစိတ်ဓာတ်မချနဲ့နှိမ့်ချမသွားနဲ့ဒီလိုပြောတာဟုတ်ပြီအဲ့တော့လောကရန်တရား၈ပါးဆိုတာဘသူကင်းတော့ဘူးမမကင်ဘူးလေလက်လာပါပေါ်တဲ့ချိန်ချိမယ်လက်လာပါရှားတဲ့ချိန်ချိမယ်နော်အချွေရံပေါ်တဲ့ချိန်ချိမယ်အချွေရံနဲတဲ့ချိန်ချိမယ်ချင်းမုန်ကရတဲ့ချိန်ချိမယ်ကဲ့ခံတဲ့ချိန်ချိမယ်ချမ်းသာတဲ့ချိန်ချိမယ်ဆင်းရဲတဲ့ချိန်ချိမယ်အကောင်းလေးကိုအဆိုးလေးကိုဆိုပြီးတော့လောကရန်တရား၈ပါးလည်းရှိနေတာဟုတ်ဗျအဲ့တော့လက်လာပါပေါ်တဲ့ချိန်ငွေကြေးဥစ္စာပေါ်တဲ့ချိန်ဒီချိန်လည်းရှိမယ်အချွေရံသိမ့်မိနဲ့ပေါ်တဲ့ချိန်လည်းရှိမယ်နော်ချင်းမုန်ခံရတဲ့ချိန်လည်းရှိမယ်ဘဝပြည့်စုံတဲ့ချိန်လည်းရှိမှာဒါအကောင်းလေးခုပဲအဲ့ဒါလို့အကောင်းလေးခုနဲ့ပြည့်စုံတဲ့ချိန်မှာတဲ့မာနာမကြီးနဲ့ဘဝမမြင့်နဲ့ကောင်းကောင်းနေပုံမှန်နေတရားသဘောနဲ့နေလို့ပြောတာ哦ဗျကဲတခါတလေစီးပွားဥစ္စာတွေနှိမ့်ချသွားတယ်ပျက်စီးသွားတယ်ဒီလိုချိန်လည်းရှိတာ哦ဗျအလာဘောလို့ပြောတာ哦နော်လက်လက်ပါတွေနှိမ့်ချသွားတဲ့ချိန်ပျက်စီးတဲ့ချိန်လည်းရှိတယ်အချွေရန်သိမ့်မင်းနဲ့ကိုနာခွာသွားတဲ့ချိန်တွေရှိတယ်နေတိုင်းကိုပြစ်တင်ကဲရကဲရရှုံးချအကဲခံရတဲ့ချိန်အကဲရခံရတဲ့ချိန်တွေလည်းရှိတယ်စိတ်ဆင်းရဲတဲ့ချိန်တွေလည်းရှိတာပဲလေအဲ့လိုအစိုးရလေးခုနဲ့ကြုံတဲ့ခါမှာလည်းစိတ်တက်ကြမသွားနဲ့ဒါဟာလောကရန်ရဲ့သဘောဘာရဲ့သဘောလောကရန်ရဲ့သဘောပါဗျာလောကထဲမှာနေတဲ့ပုံပုံမှန်တည်းလောကရန်နဲ့ကင်းသလားကင်းပါဗျာကဲရှင်းရှင်းလေးမေးလိုက်ပါမယ်ဒီတက်မျက်ရည်မကြောက်ဘူးတဲ့ပုံကိုပါသလားပါပါဗျာစိတ်မဆင်းရဲဘူးတဲ့ပုံကိုပါသလားပါပါဗျာတော့ကစိုးရိမ်မှုမဖြစ်ဘူးတဲ့ပုံကိုပါသလားပါပါဗျာအကုန်လုံးဖြစ်ဘူးတဲ့လေအဲ့ဒါလောကရန်နေပဲကဲတခါတည်းပြောရွှင်နေတဲ့ချိန်တွေလည်းမရှိဘူးလားရှိပါရဲ့ရေမောရတဲ့ချိန်ရောရှိပါရဲ့ချီနူရတဲ့ချိန်ရောရှိပါရဲ့ဒါလောကရန်နေပဲဗျအငုံတလဲအပြုံးတလဲအချစ်တလဲအမုန်းတလဲအနိုင်တလဲအရှုံးတလဲရှိနေတာပဲလောကရန်တရားတွေကလေနော်တခါတည်းလည်းဟိုယောဂီတို့ဆိုတော့ပြုံးနေတာလေးတွေရှိတယ်နော်တခါတည်းလည်းမဲ့ရွဲ့မငိုတယ်လေပြုံးတယ်လေဆိုတော့မဲ့တယ်လေပြုံးတယ်လေဆိုတော့ဒါပြောတာပဲအခါတလေလေကိုကနိုင်တဲ့ခါကြည်နူးလို့ရှုံးတဲ့ခါကျတော့လည်းငိမ့်နေတာပဲနော်အတမ်းမထွက်မလာချစ်တဲ့ခါကျတော့လည်းကြည်နူးလို့မုန်းတဲ့ခါကျတော့လည်းမျက်ထောင်ကြီးတွေနဲ့ကြည်လို့ဒီလိုကရှိသေးတာ哦ဗျအဲလောကရန်တရားဆိုတော့ဘူးမှမกินဘူးလေအကုန်လုံးမကြုံဘူးလားကြုံလားကြုံပါဗျာကဲပြောရတာရေငိုရတာရေဘယ်တင်းကကောင်းဟောပြောရတာကောင်းတာပေါ့နော်ပြောရတာကောင်းတာပေါ့မုန်းနေရတာရဲ့ချစ်နေရတာရဲ့ဘယ်ရင်ကောင်းချစ်နေရတာပါ။ဟောချစ်နေရတာကောင်းတာပေါ့နော်။ချစ်နေရတာကောင်းတာပေါ့။ရှုံးနေရတဲ့နိုင်နေရတဲ့ဘယ်ရင်ကောင်းနိုင်နေတာပါ။နိုင်နေရတာကောင်းတာပေါ့နော်။ဒါလောကရန်တရားတွေပဲလေ။တစ်ဖက်သက်သွားတာလားရှင်တွဲသွားတာလား။အကောင်းဆိုးဆိုတာဒွန်တွဲနေတာ။အကောင်းဆိုးဆိုတာဒွန်တွဲနေတာပါဗျာ။ပျော်ရွှင်မှုကြည်ပဲလည်းမဟုတ်ဘူးဗျ။ကြည်ကွဲမှုကြည်ပဲလည်းမဟုတ်ဘူး။အချင်းနဲ့ဆက်ဆံနေရတာလည်းမဟုတ်ဘူးအမုန်းနေနေလည်းဂျုံတွေးတာအနိုင်ကြီးဂျုံနေတာမဟုတ်ဘူးအရှုံးလည်းဂျုံတာပဲအလောကရန်သဘောတွေကဘူးမှမပြင်းဘူးလေအဲ့တော့အကောင်းလေးကုနဲ့တွေးတဲ့ခါမှာမြင့်တက်မသွားနဲ့အဆိုးလေးကုနဲ့ဂျုံတဲ့ခါမှာစိတ်တက်အောက်ကျမသွားနဲ့ရှောက်လန်းတက်ဖို့လိုတယ်လို့ပြောတာပေါ့တရားသဘောကိုနားလည်ထားတဲ့ပုံကဘဝကိုအကောင်းဆုံးတည်ဆောက်နိုင်တယ်တရားသဘောကိုနားမလည်ထားတဲ့ပုံကကြတော့အကောင်းနဲ့ဂျုံတဲ့ချိန်မှာပျော်ရွှင်ပြီးတော့အဆိုးနဲ့ဂျုံတဲ့ချိန်မှာကိုယ့်ကိုယ်ကိုတတ်သိခြင်းလောက်အောင်ကိုဖြစ်တတ်တယ်ဂျုံဘူးတဲ့ပုံကိုပါပါလိမ့်မယ်တချို့ကပြောတယ်ရှင်ဖေဟာလောကကြီးထဲမှာတပီးတော့မနေခြင်းတော့ဘူးဖေဟာကောင်းကောင်းနေလို့လည်းအကောင်းမမြင်ဘူးပေါင်းခြင်းအားလည်းဟိုပြဿနာရှာဒီပြဿနာရှာတဲ့လောကကြီးရဲ့နေကိုမနေခြင်းဘူးဆိုတော့သူသိခြင်းတယ်လို့ပြောနေတာပေါ့စကားထဲမှာပါနေပြီလေဒါလောကရန်တရားတွေဟုတ်ဗျလူဘွားဆိုတာရခဲ့တယ်လို့ပြောတာ哦ဗျရခဲ့တဲ့လူဘွားဆိုတာအကောင်းကြီးလာတာမှမဟုတ်တာလေအစိုးရရောတွန်တွဲပါလာတာ哦အဲ့ဒါကိုကတရားသမောနဲ့တွန်းလိုက်တက်ခိုက်ပြီးတော့တီးခံနိုင်မှကိုကရှေ့အကောင်းဆုံးရှောက်လန်းနိုင်တာလေဇနီတီသတိတန်ဘာကံသူတော်ဂျိုးပေးတယ်ဘယ်လိုဂျိုးပေးတယ်သူတော်ဂျိုးပေးပါဗျာအရှိပိုင်းမှာသူများကိုဆဲလိုက်ရင်နောက်ပိုင်းကျကိုပြန်ဆဲခံရတာပဲဒါသူတော်ဂျိုးပေးတာလန့်တော်လို့သူများကိုရွက်ဆောင်ဂျိုးတို့ထိုးလိုက်ရင်တနေ့ရောက်ရင်ကို့ပြန်ပြီးရွက်ဆောင်ဂျိုးတို့ထိုးခံရတာပဲ။ဒါတူတော့ဂျိုးပေးတာပဲဗျ။ကို့
ကိုကသူမျိုးချစ်ကလုတ်ငေးကလုတ်ပြောခဲ့တဲ့တနေ့ရရင်ကိုလည်းချစ်ကလုတ်ငေးကလုတ်ပြန်ပြောခံရတာပဲလေကိုကသူမျိုးမျက်ထောင်အနေနဲ့ကြည့်ခံတဲ့တနေ့ရရင်ကိုမျက်ထောင်အနေနဲ့ပြန်ကြည့်ခံရတာပဲလေနောက်သူတို့အချိုးပေးတာပဲကြက်တရားသဘောဆိုတာဒီတိုင်းသွားနေတာအနည်းနဲ့အမြန်ပဲဒီနည်းနဲ့မနဲ့ပြန်တယ်အကောင်းကျိုးမကောင်းကျိုးဆိုတာတော့ရှင်တွဲပြီးလာနေကြတာဟုတ်ပြက်အဲ့တော့ယောဂီတို့ဆိုတော့ကကောင်းတဲ့အကြောင်းပဲပြုရမှာပေါ့ပုဂ္ဂိုလ်တိုင်းပုဂ္ဂိုလ်တိုင်းကောင်းတဲ့အကျိုးပဲလူချင်းတာဟုတ်ပြက်အဲ့တော့သူတို့အချိုးပေးတတ်တယ်ဘလို့ပေးတတ်တယ်ဘာလို့ပေးတတ်ပါခဲ့နောက်တစ်ခုပြောမယ်အတ္တကြီးအတ္တနောနာထောတဲ့ဘုသူညာအာကိုကိုညာအာကိုဘုသူညာအာကိုအတ္တကြီးအတ္တနောနာထောဆိုတာဒီခန္ဓာကြီးကိုပြောတာမဟုတ်ဘူးနော်အတ္တကြီးမိမိကိုယ်တိုင်စူးစမ်းအထောက်ထားသောဝိပဿနာဉာဏ်သိတာလဲအတ္တနောမိမိနာထောကိုကိုယ်ရာအတ္တကြီးအတ္တနောနာထောဆိုတာဒီခြေလက်ကောင်းကခန္ဓာကိုယ်ကြီးကိုပြောတာမဟုတ်ဘူးခြေလက်ကောင်းကခန္ဓာကိုယ်ကြီးကအာကိုခံခြေလက်ကောင်းကခန္ဓာကိုယ်ကြီးရတကယ်အကူအမကညံတကယ်အကူအမကဒီခြေလက်ကောင်းကခန္ဓာကိုယ်ကြီးကိုရှိတော့နဲ့ကိုသွားနံလာနိုင်တော့ကိုလက်နဲ့ကိုစားနိုင်တောင်းနိုင်တော့ကံကောင်းတော့တွတ်လက်တုံဖြက်လက်တုံရှင်းတမ်းမှုအကောင်းတော့မှာခန္ဓာကိုယ်အရင်ပြုတ်ပြီးတော့ညံအာကိုရတာခန္ဓာကိုယ်အရင်ပြုတ်ပြီးတော့ညံအာကိုရတာဒီခန္ဓာကိုယ်ကြီးကအာကိုခံခန္ဓာကိုယ်ကြီးကတကယ်အားကိုရမှာကညံတကယ်အားကိုရမှာကညံပါဗျာအချိန်တိုင်းဒီခန္ဓာကိုယ်ကြီးကဖြားနာမှုတွေမဖြစ်ဘူးလားဖြစ်လားဖြစ်ပါတယ်ဗျာနောက်ဆုံးအနေဆမတရားဘူးလားတေးရမလားဖြစ်ပါတယ်ဗျာဖြားနာမှုတွေမဖြစ်ခင်အနေဆမရောက်ခင်မှာခန္ဓာကိုယ်အရင်ပြုတ်ပြီးတော့ညံအားကိုခန္ဓာကိုယ်အရင်ပြုတ်ပြီးတော့ညံပါဗျာဒါကြောင့်မဟုတ်ဆရာကြီးပြောတယ်အသေးမူခင်ညံပါဗျာဆရာကြီးကဘယ်လောက်ပြောတတ်တယ်နော်ခန္ဓာကိုယ်ကြီးကိုတန်ဆွမ်းလုံးကြမ်းမာတော့တွက်လက်တော့ဖြက်လက်တော့ရှင်းတမ်းမှုအာကောင်းတော့အသိမူခင်မဟုတ်ဆိုရရဓာပြောတာဗျအတ္တကြီးအတ္တနောနာထောဆိုတာဒီကောင်းကားခြေလက်ဆိုတာခန္ဓာကိုယ်ကြီးကိုအာကိုခိုင်းတာပေါ့ဓာအာကိုခံတဲ့တကယ်အာကိုရမှာကညာတဲ့တကယ်အာကိုရမှာကညာပါဗျာဘသူညာတော့ကိုညာအာကိုကမှာအဲ့တော့ခန္ဓာဘယ်နဲ့ပေါ့အဲ့ခန္ဓာငါးပါးမြဲသလားမြဲပါဗျာဖြစ်ပြီးတော့ဘာသစ္စာခန္ဓာငါးပါးဒုက္ခသစ္စာကြီးပဲဗျနေတိုင်းဒုက္ခသစ္စာဆင်းရဲမှုတွေပေးနေတာကိုခန္ဓာကိုယ်ကပေးလေသမျှဒုက္ခခန္ဓာကိုယ်ကပေးလေသမျှဒုက္ခပါဗျာခန္ဓာကိုယ်ကဒုက္ခပေးတာကိုနှလုံးသွင်းမှန်မှန်နဲ့ကြည်ဘူးလားမေ့နေတယ်မနဲ့အိယထဝိဆိုရင်ခန္ဓာကြီးကတခြားလောက်ခိုင်းတာလားမျက်နှာသိခိုင်းတာလားအဲ့ဒါဒုက္ခတယ်မနဲ့တဲ့မျက်နှာသိပြီးတော့သိတဲ့အချိန်မသိရရင်မကောင်းဘူးလားမကောင်းပါဘူးခုကြမနဲ့အိယာထားတိုင်းမလုပ်နေရသိရတဲ့တမနဲ့တဲ့မျက်နှာသိပြီးသိတဲ့အချိန်မျက်နှာမသိရရင်သိကောင်းမှာနော်တပတ်ကုံလည်းတက်တာတယ်ရေကုံလည်းတက်တာတယ်စပ်ပြကုံလည်းတက်တာတယ်အခုကြမနဲ့အိယာထားတိုင်းထားတိုင်းမလုပ်စပ်ပြလည်းမကုံဘူးလားရေလည်းမကုံဘူးလားတပတ်တွေလည်းအထည်ပြီးအထည်မလဲရဘူးလားတမနဲ့တဲ့မျက်နှာသိပြီးတော့နေတိုင်းသိတဲ့အချိန်မသိရရင်ဘလောက်ကောင်းခန္ဓာကိုယ်ကြီးလေကဲထမင်းဟင်းတွေတရက်ထဲစားရတာလားနေတိုင်းစားရတာလားဒီနေ့တမနဲ့တက်ထမင်းစားပြီးသေတဲ့အထိမစားရရင်မကောင်းဘူးလားခန္ဓာကိုယ်ကပေးလေသမျှဒုက္ခထမင်းလည်းတရက်ထဲမဟုတ်ဘူးဗျာနေတိုင်းစားနေရတာအဲ့ဒါလို့တွေးဘူးလားဘယ်တွေးဘူးမှာစားဖို့တော့ဖို့လောက်ပဲပြင်းနေတာဟုတ်ဗျာဒီစားနေရတာကြီးကဒုက္ခချက်ပြုတ်နေရတာကြီးကဒုက္ခမိဖို့တဲ့ဝင်နေရတာကြီးကဒုက္ခလျှက်စက်ပေါင်းနဲ့ထမိုးကြီးတရတာဒုက္ခပြန်ရင်ဒီလီကြက်တုံလေးငြုံသီးထောင်းပြီးတော့ချက်ပြုံနေရတာဒုက္ခအစားလေးတစ်လုံးနဲ့ချက်ပြောရတာကမီးမလာရင်မီးကိုတလူလူမီးသွေးတူဦးနဲ့ဒုက္ခစဉ်းစားဘူးလားတွေးဘူးလားဘယ်လိုမှအောင်ကြက်ရင်စားမယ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 ်မှွေလိုက်လှဲလိုက်နဲလိုက်ဖတ်လိုက်ကြက်ရင်စားမယ်ဟာအနာလေးကောင်းနေပြီရတာလေးကောင်းနေပြီဂျင်းလေးထဲအောင်ကြက်တုံလို့ထဲအောင်ဒါပဲစဉ်းစားနေတာလေအော်မွေနဲ့ထမျိုးကြီးမွေရတယ်အော်ဒုက္ခနေတိုင်းချက်ပြုံနေရတာဒီအိုးကြီးနဲ့ငါနဲ့ခွဲကိုမခွဲနိုင်ဘူးလာဟဲ့မွေဟဲ့ချက်ဟဲ့ဒုက္ခဟဲ့စဉ်းစားဘူးလားအထမိုးကြီးကြက်တော်ပြီးပြီလားသူကြီးစားလို့ရမလားအော်ဝဲထားတဲ့ပုံစံလေးတုတ်တက်ပြတ်ပြီးတော့ကြက်သွန်လေးတက်ဂျင်းလေးတက်ခန်းကြီးလေးတက်အော်တရက်ထဲမို့ဒီမိဘကြီးနဲ့ငါကြုံခံပြီးနေတိုင်းချက်နေရတာဒုက္ခလာဟဲ့ဒုက္ခဒုက္ခဒုက္ခဆိုစဉ်းကျင်ရမှာပေါ့ဗျကိုကြယောဂီတို့ကဘာလို့အေးကြက်တော့မယ်ပဇွန်ကွေးငါနွေးတယ်ပြီးရင်တော့စားမယ်ဟေးတဲ့ဒီလိုလုပ်နေကြတာဟုတ်ပြက်ဒုက္ခလို့ကိုမမြင်တာမိဖို့ကြီးတဲမှာဘာနဲ့တွေ့နေတာ
သမင်းနဲ့တွေ့တာမဟုတ်ဒုက္ခနဲ့တွေ့နေတာဒီဘုရားရဲ့မှာဘာနဲ့တွေ့ရသမင်းနဲ့တွေ့တာလားဒုက္ခနဲ့တွေ့တာလားအဲ့တော့တရားထက်လားနေတိုင်းလားနေတိုင်းပါအိမ်ရှင်မတွေမြို့ရဲ့မှာနေတိုင်းချက်ပြုံနေရတာမငြင်းငွေ့ဘူးလားပြောနေတာပြီးရင်မိသားစုနဲ့ဝိုင်းချုပ်ပြီးတော့တယောက်မျက်နှာတယောက်ကြည့်ပြီးဟုတ်လားကောင်းတယ်ကောင်းတယ်ကောင်းတယ်သူမျက်နှာကိုကြည့်ကိုမျက်နှာသူကြည့်ตาလေးသမီးလေးဇနီးခင်မုံရဲ့ဝိုင်းဖွဲ့ပြီးတော့နေတိုင်းဒုက္ခလို့မမြင်ဘူးမြင်သလားစင်ကြူဘူးကောင်းတယ်လို့ပြောတာတရားသဘောဆိုတာဘယ်နေရာစင်ကြင်စင်ကြင်နှလုံးသွင်းမှန်နေတရားသဘောဆိုတာဘယ်နေရာစင်ကြင်စင်ကြင်ဘာမှန်းနေစဉ်းစားတတ်ဖို့ပြောနေတာဗျနော်အခုစဉ်းလို့တော့ဒီလိုစဉ်းစားတာပဲဗျကဲယောဂီတို့ထမင်းဝါမထမင်းထိုင်ပြီဆိုတော့ထမင်းနဲ့ဟင်းနဲ့ပကံများတဲ့ထက်ပြီးတော့ပိုက်ထဲမှာအလိုလိုရောက်တာလားလက်နဲ့ထိုးထည့်ရတာလားအဲ့လိုမှပုံနဲ့အော်တိုဘဇက်ထဲမှာဝင်သွားရင်ဘလောက်ကောင်းမလဲဝါးတက်တာတဲ့သွားလဲတက်တာတဲ့ရှာလဲတက်တာတဲ့လေချောင်းလဲတက်တာတဲ့ခုတော့ထမင်းနဲ့နေဖတ်ဘဇက်ဘဇက်ဟိုဘက်ဝါးလိုက်ဒီဘက်ဝါးလိုက်နဲ့ဝါးနေရတာလဲဒုက္ခပဲဝါးနေရတာလဲသလုံးထက်ဝါးတာလားမဝါမချင်းဝါးတာလားကိုယ်စားတဲ့ထမင်းလို့များမှတ်ထားတာများရှိသလားရှိပါဘူးဗျာ။တစ်လုံးအိဋ္ဌ၊နှလုံးအိဋ္ဌ၊သုံးလုံးအိဋ္ဌ၊ဒုက္ခအနတ္တ၊လေးလုံးအိဋ္ဌ၊ဒုက္ခအနတ္တဘယ်သူမှမှတ်မနေဘူးပေါ်တယ်ငါနဲ့လေးတယ်ထဲမယ်စားမယ်လွေးမယ်ချမယ်ဒီလိုပဲသွားနေတာဟုတ်ဗျာ။အရာသဘောမှတ်တာများပါသလားမှန်ပါဘူးဗျာ။ဘယ်နှလုံးဖုံးစားလိုက်မှမသိဘူး။ဘယ်နှလုံးစားလိုက်မှမသိနေပါဘယ်နှခါထဲတယ်ဆိုတော့သိတင်တာပေါ့။ဘယ်နှခါလောက်ထဲကြအောင်ဘဝမချင်းလား။ကိုတမင်းထဲတာတော့ကိုမှတ်ထားတင်တာဗောဗျာနှစ်ခါပြင်းတော့ဘူးမထဲ့ပါဘူးဗျာစားတဲ့အလုပ်တာမှတ်မထားတာထဲ့တဲ့ထမင်းတော့မှတ်ထားတင်တာဗောနော်အဲ့တော့ဒီခန္ဓာကိုယ်ကြီးကပေးလေသမျှတခြားလားဒုက္ခလားဒုက္ခပါဗျာစဉ်းစားတွေးခြင်းတွေးတရားကြောင်တွေးတွေးခြင်းတွေးတရားကြောင်ပါဗျာခုကြဘုသူကြောင်တွေးနေအကုန်တွေးတာလို့အစုံတွေးတာလို့အញ្ញမိသားစု၅ဦးရှင်ရှင်ဗျာအဲ့၅ယောက်လုံးအကြောင်တွေးတာလို့စေမျိုးများရင်များသလောက်ကိုနဲ့မတည့်တဲ့လူအကြောင်းလဲတွေးတယ်အစဉ်ပြည့်တဲ့လူအကြောင်းလဲတွေးတယ်အလှဲ့ကျတွေးတာလို့စိတ်ကလေးကြည်ွေးတဲ့ကြာကိုနဲ့တည့်တဲ့လူအကြောင်းတွေးတာစိတ်အစဉ်မပြေတဲ့ကကိုနဲ့မတည့်တဲ့လူအကြောင်းတွေးတာလို့မတွေးရောကင်းသလားမတည့်သူအကြောင်းတွေးတာနဲ့တည့်သူအကြောင်းတွေးတာဘယ်နည်းရများများတယ်ပေါ့အလှဲ့ကျလေတော့တွေးပါမတည့်တဲ့လူအကြောင်းကြီးလဲတွေးမနေနဲ့နော်တည့်တဲ့လူအကြောင်းလဲတွေးဦးနော်တရားသဘောပြောကျင်တာတွေးခြင်းတွေးတရားကြောင်တွေးတွေးခြင်းတွေးတရားကြောင်တွေးပါဗျာသူများအကြောင်းတွေတွေးပြီးကိုယ့်အချိန်တွေကိုအကုန်မခံနဲ့တွေးခြင်းတွေးတရားကြောင်တွေးတွေးခြင်းတွေးတရားကြောင်ပါဗျာရရှိဘုသူ့အကြောင်းတွေးမယ်တရားကြောင်တွေးမယ်နော်ကိုယ်နဲ့တဲ့တဲ့လူအကြောင်းတွေးရင်လောဘဖြစ်တယ်ကိုယ်နဲ့တဲ့တဲ့လူအကြောင်းတွေးရင်ကိုယ်နဲ့မတည့်တဲ့လူကြောင့်တွေးရင်ဒေါသဖြစ်တယ်လောဘနဲ့ဒေါသနဲ့ဘယ်တင်းအောင်ဘယ်မှမကောင်းရင်ကိုယ်နဲ့တည့်တဲ့လူကြောင့်လည်းမတွေးနဲ့မတည့်တဲ့လူကြောင့်လည်းမတွေးနဲ့ကိုယ်နဲ့တည့်သူကြောင့်ရောမတည့်သူကြောင့်ရောမတွေးရင်လောဘဒေါသကင်းတယ်ဘာကင်းလဲကဲမကင်းခြင်းဘူးလားလို့ဆိုရင်သူများကြောင့်မတွေးနဲ့လောဘဒေါသကင်းခြင်းရင်တွေးခြင်းတွေးဘာကြောင့်တွေးတရားကြောင်တွေခန္ဓာကိုယ်ကြီးတွေမှာတရားတွေမရှိဘူးလားရှိပါတယ်ဗျာတရားရှာဘယ်မှာတွေ့ဒါတော့ဒီသားပဲပြီးတော့ပြီးတယ်မတွေ့တာခက်နေတယ်တရားရှာဘယ်မှာတွေ့ဒီခန္ဓာကိုယ်ကြီးတွေမှာတရားတွေမရှိဘူးလားရှိပါတယ်ဗျာတရားရှာခန္ဓာကိုယ်မှာတွေ့တော့သူကဒီခန္ဓာကိုယ်ရဲ့တရားကိုမတွေ့ဘူးမရှာဘူးမကြည့်ဘူးပြည်သူများကြောင်တွေ့ဩမကြည့်ချင်ပါဘူးဆိုမှရှိတတ်တယ်လားငါမျက်နှာလွှဲပြီလေအဲ့ဒါဟိုကကြည့်အဲ့ကိုကလည်းကြည့်အဲ့တော့စိတ်နဲ့စကားပြောတာနင်ပါတော့နေနေနဲ့ပါတော့ဗဇက်ကစကားမပြောနဲ့နဲ့ဝေးနေတာဆိုတော့စိတ်နဲ့စကားပြောတာညနေအောင်လေးကဒေါန့်ကတ်ပြီးတော့ဂျူကြီးကြည့်ပြီးစကားပြောတာကိုကလည်း3မိနစ်လောက်ကိုကြည့်ကိုကလည်း3မိနစ်လောက်ကိုကြည့်သူလည်းထသွားကိုလည်းထသွားမျက်လုံးတော်တော်နဲ့တဲ့မရဂျူကြီးကြည့်ထားတာများသွားတာဟုတ်ရဲ့ဒေါသကတိတ်ကြောက်เสียကောင်းနေတော့ဒေါသကလေအလမနေတဲ့ညနေအောင်လေးကိုဒေါန့်ကိုဆက်ကတ်တာတခြားလားဒေါသလားအားကြောင့်တချို့မျက်ကြောတွေမဆွဲပဲဆွဲကုန်တာညလုံးတွေမမှုန်သင်မဲ့မှုန်းကုန်တာလေသူများဂျိုကြီးကြည့်ညရင်မျက်ကြောဆွဲပြီးမျက်စိညံညံမှုန်နေဒေါသကတိတ်ကြောက်เสียကောင်းနေအကျိုးကကိုယ်နဲ့မတည့်တဲ့လူတိုင်းဟိုဒီလိုကြီးကြည့်သူထတော့တော်တော်နဲ့တည့်မြောင်ပါ
တော့မြေကြောတွေကလည်းဆွဲမျက်စိတွေကမုံငငယ်ရွယ်နဲ့မျက်မှန်ထူထူကြီးတန်းအเจ้าနဲ့တန်းရတာမဟုတ်ဘူးအကုသိုလ်တရားများလို့ဘာတရားများလို့ကဲတရားသဘောပြောတာနားစရာလို့သလားယောဂီတွေကလည်းပြောပြမှသိမှာဟုတ်ပြလောကဆိုတာအရှုံနဲ့နေကြတာဆိုတော့တရားသဘောပြောပြမှနားလည်းပြီးရှင်းတာလေလောကထဲမှာဆိုတော့မတရားသဘောတွေများတော့ရှုံနေတာကိုယ်လိုသစ္စာတရားလေးနာကြတော့တရားသဘောကိုသဘောပေါက်တော့မရှင်းဘူးလားမရှင်းပါဘူးအတ္တဟိအတ္တနောနာထောဘာကိုအားကိုးရမလဲဉာဏ်ကိုအားကိုးရမလဲဘာကိုအားကိုးရမလဲဉာဏ်ကိုအားကိုးရမလဲခန္ဓာကိုယ်ကြီးကအားကိုးခံခန္ဓာကိုယ်ကြီးကအားကိုးခံတကယ်အားကိုးရမှာကဉာဏ်အချက်၃ချက်ပြောသွားတယ်အချက်ဘယ်နှချက်နံပါတ်၁ကကာမတဘောကာမတကာတဲ့အကြောင်းကောင်းရင်အကြောင်းမကောင်းရင်နံပါတ်2ကဇနတိတိတံပါကံနဲ့တူသောအကျိုးပေးမယ်။ဘာပေးမလဲ။နံပါတ်3အတ္တိုင်အတ္တနောနာထောတဲ့ဘုသူညာအာကိုကိုညာကိုအာကိုဘောဗျာနော်။ကိုနာလူဆိုတာလေခဏအာကိုခံပဲလေ။အချိန်တိုင်းတူလဲပြုတ်ကြမှာပဲကိုလဲပြုတ်ကြမှာပဲတချို့အဖိုးတွေဖွားတွေရှိသေးလား။ပြုတ်ကြသွားပြီလေသူတို့ကအာကိုရအစင်မို့ယာယီအာကိုခံပါရဲတချို့အနေဆအနေဆဆိုပြီးပြုတ်ကြသွားလို့တုံ့ဆန်တစားတင်းချိုင်းဝရောက်သွားပြီလေအခုယောဂီတို့အစင်းတို့လည်းပြုတ်ကြလို့ဇဲဇဲတွေပြုတ်ကြလို့ဇဲဇဲတွေနော်နေ့စဉ်နဲ့အနေဆအနေဆပြောတုံ့ဆန်တစားတင်းချိုင်းဝမှာပြုတ်ကြနေကြတာယောဂီတို့အစင်းတို့ကိုယ်အလက်မရောက်သေးလို့ဒီလိုနေနိုင်သေးတာကိုရှိမှနေတိုင်းပြုတ်ကြနေတဲ့ပုံစံတွေမရှိဘူးလားကိုယ့်လက်ဘယ်တော့ဆိုတာကကြိုးတွေးလို့ရသလားတိရောတိသလားမတိလူလူတော့ကိုညံကိုအာကိုပြီးတရားလုံးမှာပေါ့မြတ်တရားလုံးရင်တိနိုင်တယ်တရားလုံးရင်တိနိုင်ပါတယ်အဲ့ဒီတရားလုံးဖို့ဆိုရင်တခြားကြည့်ရမလားခန္ဓာကြည့်ရမလားခန္ဓာကြည့်ရပါကဲဒီခန္ဓာကြီးကမြဲသလားမြဲပါဖြစ်ပြီးတော့ဘာသစ္စာဘာသစ္စာနောက်ကတိတဲ့ညံကရုပ်ရည်ဆိုတော့တရားမထိုင်ဘူးလားထိုင်လားတရားတော့ထိုင်သင့်တယ်နော်တရားမထိုင်တဲ့နေ့တနေ့မှမရှိသေးနဲ့တရားမထိုင်တဲ့နေ့သမင်းမစားတဲ့နေ့ရှိသလားရှိပါဘူးဗျာအဲ့သမင်းစားဖို့ကြတော့မေ့သလားမေ့ပါဘူးဗျာတရားထိုင်ဖို့ကြတော့မေ့ပါတတိကိုမရတာလို့သမင်းစားဖို့ကြောင့်မေ့သလားမေ့ပါဘူးဘာလို့မမေ့တာတော့စားလို့လို့တရားထိုင်ဖို့ကြတော့မေ့နော်မေ့သမင်းစားဖို့မမေ့သေးလို့တရားထိုင်ဖို့လည်းမမေ့ကြနဲ့ခန္ဓာကိုယ်တန်ဆွမ်းနှုတ်ကြမ်းတော်တရားထိုင်နိုင်တာကရင်ဘောအိယပြက်ကပလက်ကလေးလမ်းပြီးမလုံနိုင်တဲ့ချိန်ကြရင်တရားထိုင်လို့ရမလားဆွဲပစ်ဖို့အချိန်နီးလာပြီးတရားထိုင်ဖို့ဆိုတာဝေးအဲ့တော့ကိုရုပ်ကိုချိန်နိုင်တော့ကိုရှိတော်နဲ့ကိုသွန်းနိုင်တော့ကိုလက်နဲ့ကိုစားနိုင်တော့ကံကောင်းတော့ညံကောင်းတော့မှာတရားထိုင်ပေးပါထိုင်ပေးတနေ့ကို15မိနစ်နာရီဘက်တော့ထိုင်တဲ့နာပေါ့ဒီခန္ဓာကိုယ်ကြီးကိုထမင်းဟင်းတွေကြိုးရောက်မွေးရချိုနှံ့အောင်စအသက်ဟောင်းတွေလဲပြရချိုနှံ့အောင်အင်ကြီးအင်ကောင်းတွေထပြရချိုနှံ့အောင်စမ်းမကြီးမကောင်းရင်စေဝကုသချိုနှံ့အောင်ခန္ဓာကိုယ်ကြီးလည်းတရားထိုင်ပေးအသုံးချလူဘွားရောက်လာတာဘာလို့ကိုလဲဆိုတော့ကိုယ့်ကိုယ်ကိုတနေ့3ချိန်လောက်တော့မေးသင့်တယ်မြတ်စွာဘုရားသာသနာနဲ့ဂျုံနာဘာလို့ဖို့လဲဆိုတော့ကိုယ့်ကိုယ်ကိုတနေ့3ချိန်လောက်တော့မေးသင့်တယ်ငါဟာအပေပြန်သွားမလားနိဗ္ဗာန်အောင်ကြလို့မလားအပေပြန်သွားမလားနိဗ္ဗာန်အောင်ကြလို့မလားအပေပြန်သွားမလားနိဗ္ဗာန်အောင်ကြလို့မလားဆိုတာတနေ့ကိုယ့်ကိုယ်ကို3ချိန်လောက်တော့မေးသင့်တယ်ညဘုရားရဲ့သာသနာနဲ့ကျွန်တော်ဝိပဿနာတရားတော့လုံးတဲ့နဲ့ဝိပဿနာတရားတော့လုံးတဲ့နဲ့ဝိပဿနာတရားတော့လုံးတဲ့နဲ့ဆိုပြီးတော့တနေ့3ချိန်လောက်တော့မေးသင့်တယ်ဒါမှကိုယ့်ကိုယ်ကိုဆုံးမရရောက်မှာမောဟစရိယပြောတဲ့အတ္တကြီးကိရတုံတမောတဲ့သူများကိုဆုံးမဖို့တဲ့မိမိကိုမိမိဆုံးမရအခက်ဆုံးနဲ့ယောဂီတွေစနောကကိုယ့်ကိုယ်ကိုဆုံးမဖို့ကြတော့ခက်နေကြတယ်ကိုယ့်ကိုယ်ကိုကောင်းအောင်နေဖို့ကြတော့ခက်နေကြတယ်ကိုယ့်ကိုယ်ကိုပြုပြင်ဖို့ကြတော့ခက်နေကြတယ်ကိုယ်ဘေးရလူတွေအတွက်ပဲရှောက်ဖွေရုံကံပြုပြင်ရင်သူတို့အတွက်ကြိုးစားလုံလောက်အထောက်ရင်တော့ကိုယ့်အတွက်သူတို့ကောင်းတရားတွေအထောက်ဖို့မေ့နေကြတယ်ခက်နေကြတယ်လို့ပြောတယ်အဲ့တော့သူများတို့လည်းရှောက်ပွေရုံကဝစ်ကြည်တန်းကြီးလေးပဲသွားပြီးကို့တွယ်လည်းတရားအထုတ်အလုံးလုံးဝရဲအချိန်တန်ရင်ကိုလန်းကိုကိုသွားကြမှာအချိန်တန်ရင်ကိုလန်းကိုသွားပါဗျာအငှားလျှောက်လို့ရမလားမရပါဘူးဗျာချိန်ရှိခိုင်းလုံလောက်ဆိုင်စူးစမ်းထိုးရမယ်လို့ပြောတာပေါ့ဗျာဒီနေ့ကို15မိနစ်နာယူဝဲ15မိနစ်နာယူဝဲတရားကိုထိုင်ပြအောင်ထိုင်ခန္ဓာကိုယ်ကြီးကိုရုပ်စစ်တွေကောင်းတော့ကောင်းကောင်းအသုံးချသူများကကိုယ်ခန္ဓာကြီးကိုဖုံးကြီးတွေပင့်ပြီးတော့တုတ်တန်တစားမှာဆွဲမဲ့ပြစ်ခင်အသုံးချရတာနော်အချို့ဆိုတီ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 ဆိုကားတွေနဲ့ဆွဲပြစ်လိုက်သွားပြီဘာမှတရားအထုတ်လို့မရတော့ဘူးန
ောင်တဆိုတာအတုံးမကြခြင်းနောင်တဆိုတာနောက်ဆုံးအတုံးမကြရင်ဘာမှလုပ်မရတော့ဘူးလေပုဂ္ဂိုလ်တိုင်းပုဂ္ဂိုလ်တိုင်းလည်းတေဂာနိမှာနောင်တရကြတာတရားတွေမှာမနာခဲ့ရလေခြင်းတရားတွေမှာအမထုတ်ခဲ့ရလေခြင်းဆိုရင်လက်ဖက်ပါထည့်ပေးလိုက်တော့အခြင်းကြီးလုပ်မနေနဲ့နော်တရားတွေမှာမနာခဲ့ရလေခြင်းတရားတွေမှာအမထုတ်ခဲ့ရလေခြင်းကျမတန်ဆောင်းတော့ကောင်းကောင်းမှမနေခဲ့ရလေခြင်းဆိုရင်လက်ဖက်ထုတ်ကြည့်ပါထည့်ပေးလိုက်ခြင်းကြည့်ပြောမနေနဲ့နော်အဲ့တော့အသက်ရှည်တော့ကျမ်းပါတော့အယုစစ်တွေကောင်းလုံးတရားဆိုတာအထုတ်ရတာနော်ဒါလေးကိုဥစဉ်တော့တိုက်တွန်းစေချင်တာကြံနာတော့ရှာကြရင်ဖွေကြရင်ပြည့်စုံအောင်ရုန်းကန်ကြဟဲ့ဆိုတော့ဥစဉ်တော့တိုက်တွန်းစေရလို့သလားလူလောဘကြီးဖို့ကတော့ဥစဉ်တော့တိုက်တွန်းစေရမလို့ဘူးပြလောဘနေဖို့လောဘပါဖို့လောဘချုပ်ဖို့လောက်ပဲဥစဉ်တော့တိုက်တွန်းပေးတာသူတို့ကောင်းတရားဆိုတာလေကိုကျင့်ဆောင်မှာကိုရတာဟုတ်ဗျတရတရကုံသွားတဲ့ချိန်တွေကိုပြန်စင်စားတလားတလားကုံသွားတဲ့ချိန်တွေကိုပြန်စင်စားတနည်းတနည်းကုံသွားတဲ့ချိန်တွေကိုပြန်စင်စားအခုရောက်တဲ့ကိုအသက်တန်တီပြန်စင်စား25နဲ့30 40 45 60 90အဲ့ဒီတက်တန်တွေကိုပြန်စင်စားကြည့်လိုက်ကောင်းကောင်းနေခဲ့တာရဲ့ဆိုးဆိုးနေခဲ့တာရဲ့ဘယ်တည်းရများလဲဆိုတော့ကိုเจ้าကိုကိုတည်ဆုံးလေတတန်းကြီးဆိုတာရှေ့လုံးมาတယ်ဒီနေ့မနက်ကနေညမိုးချုပ်တဲ့အချိန်ထိညအိပ်ပြီဆိုရင်တခြားလေးစဉ်းစားကြည့်လိုက်အော်မနက်ကနေမိုးချုပ်တဲ့ချိန်စိတ်ဆိုးစိတ်ရွက်ရယ်စိတ်ကောင်းစိတ်ညံ့ရယ်သူတို့ကောင်းတရားကျင့်သုံးနိုင်ရယ်သူတို့ကောင်းတရားမကျင့်သုံးနိုင်ရယ်ဘယ်တင်းရများလဲဆိုတာဘသူကိုဘသူမေးမေးကုန်မေးကုန်ဆိုတာကိုယ့်ကိုယ်ကိုမေးရတာလက်ညှိုးလက်ညှိုးဆိုတာလေကိုယ့်ကိုယ်ကိုထိုးရတာနော်နင်းသူတို့ကောင်းတရားတွေဘလောက်နာထားပြီလဲနင်းသူတို့ကောင်းတရားတွေဘလောက်ကျင့်သုံးထားပြီလဲခန္ဓာထဲမှာသူတို့ကောင်းတရားတွေဘလောက်ကိန်းထားပြီလဲတိခာအမေတ္တာအားတွေဘလောက်ပြည့်နေပြီလဲသူတို့ကောင်းလမ်းကြောင်းပေါ်မှာဘလောက်တက်နေပြီလဲနိဗ္ဗာန်ရောက်ဖို့ဘလောက်ကျင့်ဆောင်နေပြီလဲဆိုတာဘသူကိုဘသူမေးရမလဲအရေးကြီးတယ်ဗျာနော်အချိန်တိုင်းကိုနာတန်ရုံးတင်သူမရိယကိုဘွားလေးရေဆိုတာအကုန်လုံးခွဲကြမှာခဏနေတော့နာရွှင်တော့ပြုံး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 နဲ့မရွှင်တဲ့ကကြာအမုန်းတွေပါနေတာမိသားစုနဲ့နေရတယ်ဆိုတာတည်ငါလေးတခဏလေးရေဝွကြည်တန်းကြည်ထက်မပူစင်နဲ့ဝွကြည်တန်းကြည်ထက်ဒါလည်းမဟုတ်ဆိုလို့ရပြောတာလေမိဘတရား၅ပါးရှိတယ်တသမျိုးတရား၅ပါးရှိတယ်ဝွတရားတွေကမပူစင်နဲ့အဲ့တဲ့ရောပြီးတန်ဝန်စင်မပါစင်နဲ့ကိုပဲဆင်းရဲတာလေကိုယ်ကိုပဲကြည်မြအောင်ထမ်းဆောင်နဲ့ကြံနာကတော့ကိုယ်ခန္ဓာကိုယဉ်ပြုဝတ္တနာရှုပြီးတော့ကိုယ်တည်းနိဗ္ဗာန်အောင်ကြောင်းအလုံးလုံးတဲ့ဘုရားဆိုရဒီလိုပြောတယ်။ဘုရားတွေတော့မရှိဘူးလား။မိဘတို့တရားခဏပါ။ငါးပါးအဲ့ထက်မပူစင်နဲ့ဂျုံမေမပြက်ဆောင်ရစီမံမွေကန်ထိုက်စေသာဘဝတရားသာသမီးဘုရားကမိဘတို့တရားခဏပါမကောင်းမြတ်တာကောင်းရာညွန်လက်အတတ်တင်စေထိညာချင်းလျင်ဘုံငါရင်အဲ့မိဘတရား၅ပါးထဲမှာတသမိဘတရား၅ပါးထဲမှာချစ်ပါခင်ပါဆိုတာပါသလားပါရင်6ခုဖြစ်သွားမှာပေါ့မိဘတရားလည်း၅ပါးရှိတယ်တသမိဘတရားလည်း၅ပါးရှိမှာအဲ့ဒီထဲမှာမိဘနဲ့တသမိအပြန်လန်ချစ်ကြပါခင်ပါခင်ကြပါဆိုတာပါသလားပါရင်ဘယ်နှခုဖြစ်သွားမှာမိဘတရား6ပါးတသမိဘတရား6ပါးဖြစ်သွားမှာပေါ့ဒီဘောတရား၅ပါးထဲမှာချစ်ပါခင်ပါဆိုတော့မပါဘူးတာသမီးတို့တရား၅ပါးထဲမှာဆိုတော့ချစ်ပါခင်ပါဆိုတာမပါဘူးဒါဝမဟုတ်ဆိုပြီးဝတရားတဲ့ပို့ပြီးတောင်းတင်သူမျိုးတွေကမရောစင်နဲ့ရောရင်မျောပြီးတော့စိတ်ဆင်းရဲမယ်ဒီလိုပြောတာဟုတ်ဗျအခုယောဂီတို့ဆိုတော့အဲ့လိုဖြစ်နေကြတာလေလူတာထက်ပုံနေတယ်လို့ပြောတာလူတာထက်အပြစ်ကင်းအောင်နေမယ်ဘယ်လိုနေမယ်ဒီဘတွေကြီးလဲတခြားလားယုံနဲ့နာလားတာသမီးတွေကြီးလဲအဲ့ဒီယုံနာမြဲသလားမြဲပါဘူးဖြစ်ပြီးတော့မိဘတွေကြည်လဲပါသစ္စာသာသမီတွေကြည်လဲပါသစ္စာအဲ့ဒီဒုက္ခသစ္စာကြီးကခင်စရာမင်းစရာများရှိသလားမရှိပါဘူးအဲ့ဒါပြောတာဝတရားထဲမပူစင်နဲ့ချစ်ခင်မှုတွေမပါစင်နဲ့လို့ပြောတာဒုက္ခသစ္စာမှာချစ်စရာတကွမှကိုမရှိတာမျက်လုံးနဲ့ရမျက်ကြီးတွေထွက်တယ်နှာခေါင်းနဲ့ရနှာကြီးတွေထွက်တယ်နားနဲ့ရနှာဖကြီးတွေထွက်တယ်ဗစက်တရားတွေတွေထွက်တယ်ခန္ဓာကိုယ်တစ်ခုလုံးမကောင်းတာတွေထွက်နေတာဒုက္ခသစ္စာကြီးချစ်စရာတကွမှကိုမရှိတာအဲ့လိုနှလုံးသွင်းမှလိုက်ရင်တရားသဘောကမြင်နေဗျတရားသဘောမြင်လေအပြစ်ကင်းလေအပြစ်ကင်းလေတန်ရှင်းလေတန်ရှင်းလေနေတတ်လေနေတတ်လေခြင်းနဲ့လေခြင်းနဲ့လေစိတ်အေးလေဗျဒီလိုခြင်းသုံးအောင်ပါဟုတ်ဗျစိတ်ကောင်းစိတ်ညာပါတယ်မခြင်းသုံးအောင်လားခြင်းသုံးအောင်မလားခြင်းသုံးအောင်ပါနော်ဒါကြောင့်ဒီနေ့ဥစဉ်သုံးချက်ပြောတယ်ကာမတကောကာမတကအကြောင်းကောင်းရင်အကျိုးကောင်းမယ်အကြောင်းမကောင်းရင်စနေတိတိတံပါကံ
就当阿丘比的，刚来讲录音，刚来丘比没，没刚来讲录音，没刚来丘比没，阿达伊阿达诺那多，看那古吉呀，阿古肯，这个阿古阿玛嘎，念阿里念呢白古吉没，看那古吉没，白古吉没，对呀嘞，不要讲嘞，喏，身体来对呀哪啦，要给你吉呢地方的，你哪里要修恩的啦，哦。这样的话我的学问接他的路呗这样的话说的这样的话那家比阿图的情况在哪里哇我问你他哎妈要的在哪里呀有不多的路标了这样的话呢丢的了还丢不了这样的话说的别跟路在哪里的哇我问多的没这样的话说的别的铺的路在哪里有不多的这样的话别跟路有个路在哪里哇我问比较心里的呗那龙里哇，一比罗几尼达乌耶，这样的话，见到那不贵耶，你那龙里啊，一比罗几尼达的，你那个几达毛不喏，你龙啊几达，哎呀几达，哎，对面那里啊几达，拉拉的，别个人，这个罗，你那说那个穷叫了，这个人几达，别个几达罗，你龙啊几达，你慢对查记不了。因为你们一些差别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 你们一些差我现在不知道，哎，你哪一样的？对吧？你哪有多少目标了？这个了，模糊点了。而且梦说了，你龙王变了，目标说了嘞，南雄说了嘞，白虎鸡啊毛，你龙虎鸡，白虎鸡啊毛。这个买一点，这个一点，秋标么标白鸡，你龙虎鸡，一家店白你了，白鸡啊毛。这个一点嘞，这个买一点，吃都那龙头么出么出，哭想哭问龙不龙白虎鸡。你老忘记，这个买的嘞，哎妈，大内拉木姑娘，那龙头来切头来，后脊来底脊来，包围你的肠那里。阿拉哥以前买的，那龙头来切头来，够长够长，露了露了白鸡。你老忘记，你那鸡子也露白鸡。你那个母鸭、妈鸭、林鸭、老鸭的，麻烦你老忘林龙鸭乌，你老忘。大张有几条标你了吧？那地里的都那那个很少标标价的。你那说了妈呀妈的，不离家妈的，很少母妈的，你老啊，零都没有，很少都没有，你都没有的，那种白鸡嘛。啊，地那头，地那头，地那头，好了，我等下你老得吃鸡了。那不到累了是吧？累我们呢，累了的，这一天多么紧呢？我走出来都不来了，累多么的。喏，那罗别跟没跟，哎，别跟没跟白鸡啊。那龙王鸡也没，喏，你那说了妈呀妈的，你那说了，妈呀妈的，俺上母娘了的吃了你那了，妈呀妈的，不离不离妈的，林家高级的，鸡鸡鸡白鸡，你来选选，你蛮着急不？鸡鸡零零你也麻烦喏，给你那东家表我的，干嘛的个？干嘛的个？江高音，江么高音？是你的不理的不干高内张留言高内就比没高内张留言高内就比没阿达一阿达诺那托他恰过我们了你阿过我们了阿里年的白骨鸡没看到你的了是比的巴特萨修人娘啊地拉嘎能看到我们了这是我们的角色这个地方的这些理解上就是按照家把路带动人前世路多加工作大度大度大度